မန္တလေးဝပုချင်းယနေ့ကျွန်တော်ရဲ့တက်တာဇူလိုင်လ29ရက်သူတော်ကောင်းတို့ဤလမ်းသူလျှောက်ခြင်းတင်းဒီသူတော်ကောင်းတို့ဤလမ်းသူလျှောက်၍ဖြောင့်မတ်သောသူတို့ဤလမ်းခရီးထဲကမထွက်ဘဲအစဉ်တစိုက်လျက်ရမည်တုတ်တန်ချံအခန်းကြီးနှင်းအငယ်20စိတ်ရောခန္ဓာပါအကျိုးပေးနိုင်သောပျော်ရွှင်မှုများစွာရှိပါသည်ဉာဏ်အမြင်ရှိ၍ခွဲခြားသိမြင်တတ်သောစိတ်ရှိသူတို့သည်အပြစ်ကင်းစင်ရုံမကပဲမှတ်သားပွဲဖြစ်သောဖြောဖြည့်ခြင်းအမျိုးမျိုးအဖုံဖုံတို့အားတွေ့ရှိပါလိမ့်မည်။ကွင်းလဟပြင်တွင်ဖျား၏လက်ရတော်များအားတွေ့ရှိရသောနေရာများတွင်ပြန်လည်သစ်ဆန်းစေသောဖြောဖြည့်ခြင်းများအားကျင့်ပရန်အကောင်းဆုံးနေရာဖြစ်ပါသည်။ခန္ဓာကိုယ်ရောဝိညာဉ်ပါသစ်ဆန်းစေခြင်းသည်မိမိ၏အစွမ်းအစများအလုံးအကျွင်းမဲ့ဖျားအတွက်အသုံးပြုခြင်းဖြစ်ပါသည်။ယနေ့ကျွန်တော်ပြို့သည်မသောဖြောဖြည့်ခြင်းများအားလုံးတို့သည်ဖရာ၏ဘုန်းတော်ထင်ရှားစေရမည်။ကျွန်တော်ပြို့သောဖြောဖြည့်ခြင်းများတို့သည်အောင်မြင်ခြင်းရရှိစေ၍ကျွန်တော်၏ဩဇာညောင်းမှုသည်ကျွန်တော်နှင့်ဆက်ဆံရသောသူများအတွက်အကျိုးသက်ရောက်မှုရှိရမည်။ကျွန်တော်အားစိတ်တရားပျော်ရွှင်စေသောပွဲဖြစ်ရပါမည်။စိတ်နှလုံးတူးတက်မှုရှိ၍ခန္ဓာကိုယ်လန်းဆန်းလျက်မျောလင့်ခြင်းနှင့်စိတ်တတ္တိအပြည့်အဝအဖြစ်လုံဝန်းဆောင်တာသို့ပြန်လည်ဝင်ရောက်စေရပါမည်။ဖရာ၏ဘုန်းတော်အားကဘာသို့ထင်ရှားစေရန်၎င်းမိမိ၏အတ္တစိတ်ပျော်ရွှင်ခြင်းတသက်အတွက်နေထိုင်ရာမဟုတ်ကြောင်းလူသားများအားအကျိုးပြု၍ကောင်းကြီးဖြစ်ရန်အသက်ရှင်ရပါမည်။တဘာဝအလှတရားအာမြင်ရ၍ဖရာရှင်၏လက်ရာတော်များအာမြင်ရသောအခါကျွန်ုပ်၏စိတ်နှလုံးသည်ဖရာ၏စိတ်နှလုံးကဲ့သို့မြင့်တက်လာလေ၏ဆัจဇဝလာဖန်ဆင်းရှင်ထံတော်ပါထိမြင့်တင်ကြပါစေထိုအရာခတ်သိမ်းတို့အားဖန်ဆင်းတော်မူသောဖရာရှင်အားချီးမွမ်းထောမနာပြုကြပါစေကျွန်ုပ်တို့သည်ယက်နာချင်းပြန်လည်စမ်းသိချင်းနှင့်စိတ်အေးအေးနားနေချင်းများယူကြရပါမည်